ရှိပါတယ်ဟုတ်ဟုတ်ကဲ့ပါဒီလေးကောင်ကြီးဒီပိုင်းလေးမှာဝေးပြီးတို့ပြုလုပ်ထားတာမျိုးတွေရှိတာရှိပါတယ်ဟုတ်ဟယ်လိုဟုတ်ကဲ့ရှိတယ်ရှင်ကိုဟုတ်ကဲ့ပါဟုတ်တာနော်ဒီဘန်းရင်ကောက်တွေနဲ့ချိန်ရထားတာမျိုးရှိလားခင်ဗျာဟုတ်ရှိပါတယ်ဟုတ်ကဲ့ပါမဟုတ်လည်းဒီလိုကြီးနေတဲ့ဒီကောင်ကတော့ဒီကိကိုတိုးတုံးရဆိုတဲ့စိတ်ကလေးနဲ့တော့ဒီညဝင်ရဲ့ပတ်ပုံနေနဲ့တင်ထားတဲ့ KB ကောင်ကြီးကကျွန်တော်ဒီဒီပဲရှားပြီးသားကနေပြန်လဲချုပ်သေးပြီးတဲ့အခါမှာဝေးချေကတောင်းလို့လို့ဆိုပြီးတော့ PD နဲ့ CD နဲ့မှာပါဝင်နေတာဖြစ်တဲ့အတွက်ကြောင့်မလို့လူကြီးမင်းကိုတိုင်းဆက်ပြီးအကြောင်းကြားပြီးတာဖြစ်တယ်ခင်ဗျာနော်ဟုတ်ကဲ့အဲ့ဆိုအကျမဘယ်လိုမျိုးအလုပ်ရမှာလဲဟုတ်ကဲ့ပါအမရဲ့ဒီဒီကောင်ကြီးကဝေးချေကတောင်းနဲ့ညီဆိုပြီး PD နဲ့ CD နဲ့မှာပါဝင်နေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်ကြီးကိုဆက်သက်ပြီးသုံးချင်ပါလားမသိဘူးနော်ဆက်သုံးမှာပေါ့ကိုကျမအဲ့ထုံအပတ်စံအများကြီးထည့်ထားတာဟုတ်ကဲ့ပါဆက်လက်ပြီးပုံစံလို့ဆိုလို့ရှိရင်တော့အမရဲ့ KB ကောင်ကြီးကိုအမရဲ့ပတ်ပုံတင်တဲ့တော့ကျွန်တော်တို့ကပြန်လဲပြီးအတီးပြုပြီးမှဆိုလို့ရှိရင်တော့ဆက်လက်ပြီးအသုံးပြုရမှာဖြစ်ပါလိမ့်ခင်ဗျာအဲ့လိုဒီပြုဝဲထားမယ်ဆိုရင်တော့ကျွန်တော်လည်းဖုန်းပြောပြရတယ်တစ်မိနစ်တော့နေနေအမရဲ့ KB ကောင်ကြီးကပြည်လေးနဲ့စီးလို့ရောက်တော့မှဖြစ်တယ်မှာနော်ဟဲဟုတ်လားအဲ့တော့အမဘယ်လိုမျိုးလောက်ရမှာဟုတ်ကဲ့ပါအမျိုးမျိုးမင်းရောမင်းရောကြည့်ပါနော်ဟုတ်ကဲ့ပါဖွင့်လာတော့အမကိုပါကိုဖွင့်လာလားပြန်ပါလားဖွင့်လာလားခင်ဗျာဟုတ်လေအခုပြောနေတာဘယ်ဘန်ကလည်းမသိဘူးအမပြောပေးပါအောင်ဟုတ်ကဲ့ပါကျွန်တော် KB လေးကပေါ်လာရုံရပါခင်ဗျာဒီဒါကတော့နေပြီးတော့ပုတ်ပါတီတီမျိုး96လာမှာဟုတ်ပြီနာမည်ရောမောင်လေးရဲ့နာမည်လေးဟုတ်ကဲ့ကျွန်တော်နာမည်တာဝန်ခံကြွအောင်ပါခင်ဗျာနော်တာဝန်ခံကြွအောင်ဟုတ်ကဲ့ဟုတ်ကဲ့ပါအင်းမင်းက KB ပြင်တော့ကိုကဖွင့်လာတာပြန်လာဖွင့်လာတာခင်ဗျာကိုကဖွင့်လိုက်တာဟုတ်ပြီပါ KB ထဲမှာတင်ထားတဲ့မှတ်ပုံနေနဲ့အလားတူလက်ရှိအသုံးပြုနေတဲ့နိုင်ငံသားမှတ်ပုံတွေကရောအချက်လက်ရှင်တူမှုရှိရလားခင်ဗျာအတူပါပဲဟုတ်ပါတယ်ဟုတ်ကဲ့မှန်တယ်မှုရှိတယ်ဆို KB ဖွင့်လာတဲ့မှာရဲ့နာမည်လေးကိုတစ်ချက်တော့ပြန်ပြောပြပါဟောင်းလေးပြောနေတဲ့တင်မြတ်ဝင်းဆိုလားအလုံးလားတင်မြတ်ဝင်းဆိုလားပဲဟုတ်ကဲ့တင်မြတ်ဝင်းလေလို့မရှိဘူးမှာနော်နေပြောတင်မြတ်ဝင်းဆိုဟုတ်တယ်တင်မြတ်ဝင်းဆိုမောင်လေးပြောတော့ဟုတ်ကဲ့တင်မြတ်ဝင်းလို့တော့ပြောမိတယ်နော်တင်မြတ်ဝင်းဖြစ်ပါလို့မြန်မာဟုတ်တယ်အဲ့ဆိုအတင်မြတ်ဝင်းနဲ့ဟုတ်တယ်ဟုတ်ကဲ့မှတ်ပုံနေနဲ့မှာလည်းအဲ့နာမည်လေးလားခင်ဗျာဟုတ်တယ်မှတ်ပုံနေနဲ့မှာအဲ့နာမည်ပဲဟုတ်ကဲ့အဲ့တော့ဆိုရင်တော့မှန်တယ်မှုရှိပါတယ်အမိုင်းမှတ်ပုံနေနဲ့မှာမျိုးတစ်ချက်ပြန်ပြောပြပါကိုမြင့်ဆောင်တာတာနာဟုတ်တယ်တင်ငါချတင်ငါချနော်ဟုတ်တယ်တင်ငါချနော်ဟုတ်တယ်မောင်လေးမှတ်ပုံနေနဲ့ငါးလုံးနဲ့ရှိသေးတယ်မောင်အဲ့ဒါနောက်မှာခွန်ပါတယ်ခွန်ထည့်လိုက်တင်ငါချခေါ်နော်ကိုရင်းတော့အားနိုင်ရမှာမတရနိုင်ဟုတ်တယ်မောင်လေးအတင်းရလိုက်မှာမောင်တော်နဲ့ဝါတာနာနဲ့ဆိုင်လို့လားမဟုတ်တယ်လေဝါတာနာလားဟုတ်တယ်လေဟုတ်ကဲ့ပါဘာဒီဒီကောင်ကြီးအမှန်ကမရှိဘူးကျန်တဲ့စိတ်ကြီးဒီဘက်ပုံနေတဲ့တော့ပြန်လေဒီကြည့်ပြီးတော့ဖြစ်တဲ့ကြောင့်အဲ့ဒီမှာဆက်လို့ဖြစ်တာကတော့ခါတော့โอเคဟုတ်ကဲ့ပါမားကြီးဒီကောင်လေးကျွန်တော်ကမားရဲ့ဘက်ပုံနေတော့ပြန်လေဒီကြည့်ပြီးတော့မှဖြစ်တဲ့ကြောင့်မလို့အတီးပြီးကိုကနန်းချောင်းတော့မားရဲ့ message ကိုဝင်ရောက်လာမှဖြစ်ပါတယ်မှာနော်ဟုတ်ပြီမောင်လေးဟုတ်ပြီဟုတ်ကဲ့အမားလေးကိုကြားလာမယ်တီးပြီးကိုကနန်းချောင်းတော့ဒီTV ကုန်းဆွဲတဲ့အမရဲ့စစ်သေးပုံနဲ့ဖြစ်တဲ့ကျွန်တော်ရဲ့အမနဲ့ကျွန်တော်နှစ်ယောက်တည်းပြည်ရှိတဲ့ပုံကြီးဖြစ်ပါတယ်ကျန်တော့ဘသူမှကြားလို့မရပါဘူးเนาะဟုတ်ပြီမောင်လေးเนาะအမောင်မြင်အလုပ်ပေးပါเนาะ6လုံးဟုတ်လား6လုံးကြာလာမှာတိတ်လာပြီလို့ဆိုရင်လည်းတိတ်လာလို့ရတယ်ပါเนาะအေးဟုတ်ပြီဟုတ်ကဲ့မမက်ဆေ့ချ်ထဲမှာကြာလာပြီတော့ဆိုချင်ချင်เนาะဘယ်နှလုံးကြာလာမှာအလား6လုံးကြာလာတယ်မမအေးဒါဒီပြီးတော့6လုံးအေးဟုတ်တယ်ကြာလာပြီဟုတ်ကဲ့အားလေးချက်ပြောကြည့်ပါ8နှစ်5တဲ့8နှစ်5အေး3ခွန်8တဲ့8နှစ်3ခွန်8နော်8နှစ်5လား9နှစ်5လားမ8အမောင်လေးအဲ့ရှင်ဟုတ်တယ်မောင်လေးဟုတ်တယ်ရှိရစီလုံးလိုက်တာပါဟုတ်တယ်3ခွန်8082507နော်ဟုတ်တယ်မောင်လေးဟုတ်တယ်အဲ့ဒါမှမကိုကြီးအမှားရုံနေနော်01ခံမှာ01ခံမှာတဲ့01နဲ့လုံးမအေးမောင်လေး01ခံမှာလို့01ပြီးရော8နှစ်5 3ခွန်8နှစ်5 3ခွန်8တဲ့ဘုံမှာကလည်း6လုံးနဲ့ကြာမှာပါနော်ဟုတ်တယ်6လုံးပြောအောင်နင်မဟုတ်ဘူးပြောလို့မ3တိတ်ခံမှာလို့ပြောတာ
ဟယ်လို အေးမောင်လေးအရှိကနေ01ခံလိုက်လို့ ဟယ်လိုပြန်ကြားပါ အေးကြားတယ်ဟယ်လိုအေးမောင်လေး01ခံလိုက်ရှေ့ကနေဟယ်လိုဟယ်လိုဟယ်လို ဒီမှာလာနေမှာအတီးကြီးကေပေးပေါက်လို့တဲ့ဒါ ရှင်းနေငါ3ခွန်ရှစ်အဲ့ဒါကိုရှေ့ကနေ3တိတ်ခန်း ညတိကရန်ကုန်ဖုန်းလေရတယ် ကဲပါမကြားလာမယ်ကလန်း6လုံးလေးကိုဒီကြပေါ်သေးဆိုရင်တော့မိုင်းကော်ကြီးက2မိနစ်တော့တင်တာပြေးတင်းနဲ့ဆင်းလိုက်တော့တော့ ဟဲ့ဘလို့မှမလဲအဲ့ဒါမြန်လုပ်ပေးပါဦးအမတအားစိတ်တွေပူနေလို့နော် ကြားလာကလန်း6လုံးပဲကြားလာမှာမိသူကလည်းမမျှဘူးလားမဆိုလို့ မမျှဝေဘူးလေငါအနေနဲ့ငါနဲ့ပဲမျှဝေရလေ အဲ့ကော်ကြီးကမခေါ်လာမယူရပါတော့ ဟုတ်တော့အဲ့တော့အမဘယ်လိုအလှောက်ရမှာလဲအမကေပေးတယ်အဲ့ဆိုမရှိတော့ဘူးပေါ့ မင်းကေပေးတင်တရားနေစေလို့ရှိရင် တော့တော့ရှိနေသေးတယ်ကျွန်တော်ကသိလို့မရပါဘူးနော် အော် နောက်တော့ကလည်းတော့ချပေးတာ ပတ်စံတအားများတယ်ငါအရန်ကိုစိတ်တွေပူနေတယ်။ဘောင်းလေးကရှင်းနှစ်ငါတဲ့ရှင်းနှစ်ငါတဲ့3ခွန်ရှစ်တဲ့အဲ့ဒါတဲ့အဲ့ဒါဒီစက် နောက်တော့အဲ့ဒါနောက်တော့ကိုချပေးတာရမှာတော့ကြည့်ရအောင် အေးဟုတ် အခုမှကြာလာပြီနော် ကြာပြီ ကြမလားသေးဘူး။အော်အေးကြပြီခုပဲကြတယ် ဒီပါလေ ။အေး ဘာကလည်းတော့ပြောပြီးရ အေး365တဲ့365 26ခွန်နဲ့ ဒီပါလေကုန်ပြီ အလိန်ကျူတယ်အဲ့ဒါ ဟမ် အလိန်ကျူတယ် ဟုတ်ကဲ့365 26ခွန်နဲ့ 26ခွန် အေး ပေါ်ဘူးမှာမခေါ်ရမှားနေရမှာနော် မနောက်တစ်လုံးထပ်ပြော မ မယ် နောက်တစ်ခုထပ်ပြောမယ် ပြောတော့လို့ 456 ဒီငါချောင်း 446 ဒီချက် ဒီလေးချောင်း အေး ကျောင်းတော်မျိုးသူ့ရိုက်ပြီးရဗီဒီယိုရိုက်ရညောင်းနေပြီ ဟုတ်ပြီရှင်တော့ဒါမားတို့တိုင်းပေါ့နော်ဒါကျွန်တော်ဘက်ကဖုန်းချောင်းဝင်ပေးပါတော့ကျွန်တော်နော် ဟဲ့နေအောင်မချနဲ့အောင်ငါရန်ကိုစိတ်ပူလို့